အားလုံးပဲမင်္ဂလာပါဒီနေ့မှလည်းတဖန်ပြန်လည်ပြီးတော့ကျွန်တော်တွေ့ဆုံခွင့်ရတဲ့ဘုရားသခင်ယေရှုတော်ကိုချီးမွမ်းပါတယ်လို့ကျွန်တော်မြန်မာပြည်အတွက်ဆုတောင်းခြင်းစီစဉ်မှာကျွန်တော်တို့တူတူကဘုရားသခင်ကိုချီးမွမ်းကြမယ်ကျွန်တော်တရားဒေသနာကြားနာကြမယ်ပြီးတော့ကျွန်တော်တူတူကဆုတောင်းကြမှာဖြစ်ပါတယ်ဒါကြောင့်အစီအစဉ်ကိုအစာပြုတ်ပြရင်ကျွန်တော်တို့ခဏလေးဆုတောင်းရအောင်လို့အားလုံးဖိတ်ခေါ်ချင်ပါတယ်ကောင်းမြတ်တော်မူသောဖကိုရောကိုယေရှုတင်ပါတယ်ဒီနေ့ညချမ်းပါလေဒါသမီးတို့ကိုရောထံတို့တဖန်ပြန်လည်ပြီးတော့တုံ့ဝင်ကြမှာဖြစ်တယ်ဖပါရှင်ကျွန်တော်မှပါလာတဲ့ဒုစရိုက်ဖြစ်တဲ့ဘုရားသခင်ခင်ယေရှုခရစ်ရဲ့ကာလမှာပြုခဲ့တဲ့အမှုရာအားဖြင့်ကျွန်တော်တို့ဝင်ချတောင်းပန်ပါတယ်ဖျားရှင်ထုံးတူစွာပဲကျွန်တော်တို့ရဲ့တိုင်းနိုင်ငံကိုဘုရားသခင်ကောင်းချီးပေးပါအလင်းမြန်ငြိမ်းချမ်းစေတော်မူပါကျွန်တော်တို့ရဲ့ဆုတောင်းတများကိုနားညောင်းပါမိအကြောင်းကျွန်တော်တောင်းလျှောက်ပါတယ်ကျွန်တော်အစီအစဉ်အစပြုတဲ့အခါမှာကျွန်တော်အသက်တာအချိန်တိုင်းတစ်ခုစီတိုင်းကိုလည်းလို့စက္ကန့်အနံ့တဲ့အခါမှာကယ်တင်ရှင်ယေရှုဘုရားရဲ့နာမကိုပြီးစက္ကန့်ဆုတောင်းပါလိဖာဗျာအာမင်ကျွန်တော်ပထမဆုံးအနေနဲ့တိုးထင်းရှင်ဆိုတဲ့သခင်အဖြစ်ဘုရားခင်ကုန်းတော်ချီးမွမ်းရအောင်ဘုရားခင်ရဲ့ကိုယ်ကာခြင်းမဆခြင်းတွေကိုရေးတွက်ပြီးတော့ချီးမွမ်းရအောင်အားလုံးဖိတ်ခေါ်ချင်ပါတယ်ဆန်တဲ့ဖန်ပြန်လို့ချီးမွမ်းရအောင်အားလုံးဖိတ်ခေါ်ချင်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့အမြဲတမ်းကြွယ်ကာတဲ့ဘုရားရှင်ကျွန်တော်တို့အမြဲတမ်းကြည့်ရှုတဲ့ဘုရားရှင်ကျွန်တော်ဆက်လက်ပြီးတော့ကျွန်တော်ကိုယ်ကိုယ်ရအောင်အားလုံးဖိတ်ခေါ်ချင်ပါတယ်
တိုး၍ကိုရောအားချစ်သည်ရင်ချိန်တဲ့တိုး၍ကျွန်တော်လိုအပ်သည်တိုး၍တည်လေတိုး၍ချစ်လေတိုး၍လိုချစ်ရင်ချိန်တဲ့တိုး၍ကိုရောအားချစ်သည်ရင်ချိန်တဲ့တိုး၍ကျွန်တော်လိုအပ်သည်တိုး၍တည်လေတိုး၍ချစ်လေထူးခြားသောနေရာဆိုချင်ဖြစ်ဖျားတီကိုအတူတူကကိုးကွယ်ကြပါစို့လို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်ကျမတို့ထူးခြားတဲ့နေရာပေါ့နော်ကျမတို့မဖြစ်ဘူးတဲ့လမိတ်လက္ခဏာတွေကျမတို့မြင်ရတယ်ဒီချိန်ကာလမှာပေါ့နော်ထူးဆန်းတဲ့အဖြစ်အပျက်တွေအများကြီးကြုံတွေ့ရပါတယ်ဒါကြောင့်မို့ဒီလိုပဲဖျားရပေါ့နော်ဖျားထံတော်မှာကျမတို့တိုးဝင်ပြီးတော့ဖျားရယူပါရုံအစ်စ်တွေကိုကျမတို့မြင်တွေ့ဖို့ရန်အတွက်အတူတူကဒီချိန်အဖြစ်ကိုးကွယ်ကြပါစို့လို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်တော့မိတ်လက္ခဏာမြင်တွေ့ရာသူစံတော့ဖြစ်ဖြစ်တွေကြုံတွေ့နေဝိညာဉ်တော်မောရေဤရနာသူဖြိုးနေပြီယူပါရုံတွေ့တွေ့မြင်တွေ့တော့
ကျေးဇူးတင်ပါတယ်အင်းညမှာသားသမီးတို့ကိုဖျားခင်ထံသုံးဝင်ချင်းကောက်ခွင့်ရတော့လေကျေးဇူးတင်ပါတယ်ကြန့်ရှိနေတဲ့အချိန်နဲ့လုံးစုံကိုရရှင်ကောင်းချီးပေးပါနှုတ်ကပတ်တော်ပေါ်လဲကောင်းချီးပေးပါကိုရရှင်ဆွတောင်းကြမဲ့ကိုရရှင်တာသမီးတို့လည်းကိုရှင်ကောင်းချီးပေးပါအင်းပါဝင်ကြတဲ့ကိုရရှင်ချီးမွမ်းတော်နာနာထောင်တို့ကြောက်စံတက်တာမှလည်းကိုရရှင်ဖပြခိုင်းရတဲ့အခါမှလည်းပဲနှလုံးသားကိုတို့ထိပြီးတော့ကိုရရှင်တပါးသူအတွက်အလင်းစားတဲ့ပွဲဖြစ်စေတဲ့တာသမီးဖြစ်စေပါတာသမီးရဲ့ဂုဏ်ပြုခြင်းချီးမွမ်းခြင်းအလို့ဆိုကိုရရှင်ပြန်လဲစက္ကန့်တဲ့အခါမှာအသက်ရှင်တော်ခေရွှေမြတ်တော်နာမကိုမြည်ပြီးစောစက္ကန့်အနံပါတဲ့ကောင်းကင်ဘုံရှင်ဖဖျားတခင်အာမင်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းထောပနာပြုပါရယ်ဒီနေ့ညကျွန်တော်တို့တူတူကမြန်မာနိုင်ငံအတွက်ဆုတောင်းမေတ္တာပို့ဖို့အစီအစဉ်မှာရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး2အငယ်1ကနေ7မှာပါတဲ့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးခြင်းပါတယ်ရှင်ယောဟန်အခန်းကြီး2အငယ်1 3ရက်မြောက်သောနေ့၌ဂါလိလဲပြည်ကာနမြို့တွင်မင်္ဂလာဆောင်ပွဲခံကြစဉ်ထိုပွဲ၌ယေရှု၏မေတော်ရှိ၏ယေရှုနှင့်တပည့်တော်တို့ကိုလည်းထိုပွဲသို့ခေါ်ပင်ကြ၏စပည့်ကုံသောအခါယေရှု၏မေတော်ကစပည့်မရှိဟုကြားပြော၏ယေရှုကလည်းအချင်းမိန်းမသင်ငါနှင့်အဘယ်သို့ဆိုင်သနည်းငါအချိန်မရောက်သေးဟုမိန့်တော်မူ၏မေတော်ကလည်းသူစေခိုင်းသမျှတို့ကိုပြုကြလောဟုအစီခံတို့အားဆိုလေ၏ယုဒဘာသာအလျောက်စင်ကြယ်ခြင်းအဖို့အလို့ငါထိုအရက်၌နှစ်တင်းသုံးတင်းကဝင်သောကြောက်အိုးစီ6လုံးထားလျက်ရှိယေရှုကလည်းဤအိုးတို့ကိုရေဖြည့်ကြဟုအစီခံတို့အားမိန့်တော်မူလျင်ထိုသူတို့သည်လျှံမတတ်ဖြစ်ကြ၏ယခုခတ်၍ပွဲအုပ်ထံသို့သွင်းကြလောဟုမိန့်တော်မူသည့်အတိုင်းသွင်းကြ၏ပွဲအုပ်သည်စပြည့်ရည်ဖြစ်စေသောရေကိုမြည်ဆန်း၍ထိုရေကိုခတ်သောအစီခံတို့သည်စပြည့်ရည်ကိုအဘယ်မှရသည်ကိုသိတော်လဲပွဲအုပ်သည်မသိသောကြောင့်မင်္ဂလာဆောင်လူလင်အားအတန်ကိုလွှင့်၍အခြားသောသူမိသည်ကရှေးဥစွာကောင်းသောစပြည့်ရည်ကိုထည့်၍ဝါစွာတောက်ကြပြီးမှညံသောစပြည့်ရည်ကိုထည့်လျက်ရှိ၏သင်မူကားကောင်းသောစပြည့်ရည်ကိုယခုတိုင်အောင်တူထားပြီဟုဆို၏ထိုသို့ယေရှုသည်ရှေးဥစွာသောဤနမိတ်လက္ခဏာကိုဂါလိလဲပြည်ကာနမြို့၌ပြ၍မိမိဘုန်းကိုထင်ရှားစေတော်မူ၏တပည့်တော်တို့သည်လည်းယုံကြည်ကြ၏ဒီနေ့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး2အငယ်1ကနေ7မှာပါတဲ့သခင်ခရစ်တော်ရဲ့အမှုတော်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့ခွန်အားပေးခြင်းပါတယ်ဒါသမာကျမ်းစာမှာရှင်ယောဟန်ခရစ်ဝင်ကျမ်းမှာမှတ်တမ်းတင်ထားတာကတော့ဒါသခင်ခရစ်တော်ရဲ့ပထမဦးဆုံးနမိတ်လက္ခဏာဖြစ်တဲ့ကာနာမြို့မင်္ဂလာဆောင်ပွဲတစ်ခုမှာသခင်ယေရှုခရစ်တော်ဖခင်နမိတ်လက္ခဏာဖော်ပြခြင်းဖြစ်တယ်လို့ဖော်ပြအဲတော့ကာနာမြို့မှာရှိတဲ့နော်မင်္ဂလာဆောင်သူတို့သမီးသူတို့သား2ယောက်တို့ဟာမင်္ဂလာဆောင်ပွဲကိုကျင်းပတယ်အပိုက်ငယ်2မှာယေရှုနှင့်တပည့်တော်တို့ကိုလည်းထိုပွဲသို့ခေါ်ပင်ကြ၏အဲ့ဒီမင်္ဂလာဆောင်ပွဲမှာသခင်ယေရှုခရစ်တော်နဲ့တပည့်တော်တွေဟာလည်းပဲပါရှိနေတယ်ပထမဦးဆုံးခွန်အားပေးခြင်းတဲ့အချက်ကတော့ဒါပါပဲရိုးရိုးရှင်းရှင်းလေးပါပဲမင်္ဂလာဆောင်ပွဲတစ်ခုကိုကျင်းပပြုလုပ်တယ်အဲ့ဒီမင်္ဂလာဆောင်ပွဲမှာသူတို့ကသခင်ယေရှုကိုဖိတ်ထားတယ်မင်္ဂလာဆောင်ပွဲမှာစပြည့်ရည်တွေကုန်ခန်းသွားတဲ့အခါမှာအရှက်ကွဲအကျိုးနေခြင်းဖြစ်ခံနေအချိန်မှာသခင်ခရစ်တော်ဟာမိမိရဲ့တကူတော်အဖြစ်ပြန်လည်ပြီးတော့သူတို့ကိုအခက်အခဲတွေပြဿနာတွေဒုက္ခတွေကနေကယ်လွတ်ပေးတယ်ကယ်တင်ပေးတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ဒီနမိတ်လက္ခဏာတွေမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါပထမဦးဆုံးကျွန်တော်တို့ခွန်အားယူစရာအချက်ကမိမိရဲ့ဘဝအသက်တာမှာမိမိရဲ့မိသားစုအသက်တာမှာမိမိရဲ့အသင်းတော်အသက်တာမှာမိမိရဲ့တိုင်းနိုင်ငံထဲမှာသခင်ယေရှုဖခင်ရှိနေဖို့အရေးကြီးတယ်ဆိုတဲ့ပထမအချက်ခွန်အားပေးလို့ပါတယ်ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာသခင်ယေရှုကိုကျွန်တော်တို့ကခေါ်ဖိတ်ပြီးတော့သခင်ယေရှုခရစ်တော်ကိုအသက်ရှင်ခြင်းအခွင့်ပေးဖို့ကျွန်တော်တို့ရဲ့အသက်တာမှာအရေးကြီးပါတယ်ဗျာဒိတ်ကျမ်းအခန်းကြီး3မှာတော့သခင်ခရစ်တော်ကငါသည်တကားရှိမှရက်ပြီးတော့တကားကိုခောက်လျက်နေတယ်အကျဉ်သူသည်မိမိစိတ်နှလုံးတကားကိုဖွင့်အပ်ထိုသူနှင့်အတူငါစားတော့မီထိုသူလည်းငါနှင့်အတူစားတော့ရလိမ့်မယ်လို့ဖော်ပြပါတယ်သခင်ခရစ်တော်ဟာကျွန်တော်တို့ရဲ့အသက်တာထဲမှာသူဟာနေထိုင်အသက်ရှင်လို့ပါတယ်ကျွန်တော်တို့နဲ့အတူ
ဘဝအသက်တာတစ်လျှောက်လုံးမှာ သူဟာနေထိုင်ခြင်းပါတယ်ကျွန်တော်တို့ရဲ့လူမှုဝန်းကျင်ထဲမှာကျွန်တော်တို့ရဲ့တိုင်းနိုင်ငံထဲမှာသူဟာအရှင်သခင်ဖြစ်အုပ်စိုးလိုပါတယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာသူဟာတည်ရှိလိုပါတယ်ဒီနေ့ကျွန်တော်တို့ကနှလုံးသားတကားကိုဖွင့်ပြီးတော့သခင်ယေရှုခရစ်တော်ကိုခေါ်ဖိတ်မယ်ဆိုရင်သခင်ခရစ်တော်ဖခင်သည်ကျွန်တော်တို့ရဲ့နှလုံးသားထဲမှာကျင်းဝတ်ပြီးတော့နေတော်မူမယ်ကျွန်တော်တို့ရဲ့အသက်တာမှာတွေ့ကြုံနေရတဲ့ကောင်းခြင်းအမှုမကောင်းခြင်းအမှုရာအားလုံးအခက်အခဲပြဿနာနဲ့ဝမ်းမြောက်ပျော်ရွှင်မှုဆိုင်ရာအရာတွေအားလုံးကြားထဲမှာသခင်ခရစ်တော်သည်အတူရှိလေကျွန်တော်တို့ကိုကောင်းချီးပေးမယ်မဆာမယ်ကြွယ်ကာမယ်ချစ်ချင်းမေတ္တာနဲ့ပြည့်စုံစေမယ်ဝမ်းမြောက်ဆုံးလင်သောအသက်တာကိုရှောင်းလန်းအသက်ရှင်ခွင့်ပေးမယ်အခက်အခဲပြဿနာတွေတွေ့ကြုံရင်ဆိုင်နေရတဲ့အခါမှာငြိမ်သက်ခြင်းနဲ့ကြော်လွှားနိုင်တဲ့အစွမ်းတတ္တိကောင်းကြီးကိုသွန်လောင်းမယ်ကျွန်တော်တို့နဲ့အတူပါရှိပြီးတော့ကျွန်တော်တို့ရဲ့ဘေးမှာအတူရှောင်းလန်းလျက်အစဉ်အမြဲကျေးဇူးပြုမယ်ဆိုတဲ့အချက်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီနေ့ကာနာမြို့မင်္ဂလာဆောင်ပွဲမှာလည်းသတို့သားသတို့သမီးတွေကသခင်ခရစ်တော်ကိုခေါ်ဖိတ်တဲ့အခါမှာသခင်ခရစ်တော်နော်လိုအပ်သောသခင်ခရစ်တော်ရဲ့ကောင်းကြီးမင်္ဂလာတကူတော်လိုအပ်သောအချိန်ကာလမှာသူတို့ဟာအပြည့်အစုံခံစားရတယ်ဆိုတဲ့အချက်ကိုပထမအဆုံးအနေနဲ့ကျွန်တော်ရဲ့အသက်တာမှာခွန်အားယူဖို့ရန်အကြောင်းဖြစ်ပါတယ်ဒုတိယအချက်ကတော့မေတော်မာရိရဲ့အကြောင်းဖြစ်ပါတယ်ဆိုတော့ဒီပွဲမှာစပြည့်ရေကုံသွားတဲ့အခါမှာမေတော်မာရိဟာမင်္ဂလာဆောင်သူတို့သားသူတို့သမီးဒီမင်္ဂလာဆောင်ပွဲနဲ့တခုခုတနည်းနည်းနဲ့ဆက်နေတဲ့သဘောရှိကောင်းရှိပါလိမ့်မယ်ဒါကြောင့်မလို့လေအရေးကြီးတဲ့လုပ်ငန်းပေါ့နော်အခန်းကဏ္ဍတွေမှာမေတော်မာရိဟာဒီမင်္ဂလာဆောင်ပွဲထဲမှာတာဝန်ယူပြီးတော့ပါဝင်နေတဲ့သဘောမျိုးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒီလိုဘာဖြစ်လို့ပြောနိုင်လဲဆိုတော့ဒီစပြည့်ရေကုံသွားတဲ့အခါမှာပေါ့နော်ဒီစပြည့်ရေကိုပြန်လဲပြီးတော့ရှာဖို့အလို့ငါဒါမေတော်မာရိရဲ့တာဝန်ဖြစ်လာတဲ့သဘောရှိတယ်ဒါကြောင့်မလို့ဒီတာဝန်ဝတ္တရားအတွက်မေတော်မာရိဟာသခင်ယေရှုရှိကိုသွားခဲ့ပါတယ်သခင်ယေရှုရှိကိုသွားခဲ့ပြီးတော့စပြည့်ရေမရှိဟုကြားပြောတယ်စပြည့်ရေကုံသွားတဲ့အခါမှာမေတော်မာရိဟာသခင်ယေရှုရှိမှာသွားတယ်ဒုတိယကျွန်တော်တို့ရဲ့အသက်တာမှာခွန်အားယူစရာအချက်ကဒီအချက်ပါပဲဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာမှာအခက်အခဲတွေဒုက္ခတွေပြဿနာတွေရင်ဆိုင်ရရင်ကျွန်တော်တို့ဘယ်ကိုသွားသလဲဘယ်သူကိုကျွန်တော်တို့တိုးဝင်ချင်းကပ်တယ်လဲဘယ်သူကိုကျွန်တော်တို့အော်ဟစ်တယ်လဲဘယ်သူကိုကျွန်တော်တို့တန်တာတယ်လဲဒီနေ့မြန်မာနိုင်ငံရဲ့အခက်အခဲတွေပြဿနာတွေအတွက်လဲကျွန်တော်တို့ကအနောက်နိုင်ငံအားတွေကိုကျွန်တော်တို့မျှော်ကြပါတယ် UN ရဲ့အားတွေကိုမျှော်ကြပါတယ် American ရဲ့အားတွေကိုမျှော်ကြပါတယ်အာဆီယံရဲ့အားတွေကိုကျွန်တော်တို့မျှော်ကြပါတယ်တနည်းအားဖြင့်ကျွန်တော်တို့ကိုကယ်နိုင်တဲ့လူကျွန်တော်တို့ကိုမဆာနိုင်မဲ့သူကျွန်တော်တို့ကိုကြည့်ရှုပြုစုနိုင်မဲ့သူကျွန်တော်တို့ကိုအခုအညီအထောက်ပံ့ပေးနိုင်မဲ့သူတွေကိုကျွန်တော်တို့ဟာမျှော်လင့်ကြပါတယ်တောင်းတကြပါတယ်သူတို့ရှိမှကျွန်တော်တို့သွားတယ်ချင်းကပ်တယ်ခိုးလုံးတယ်เนาะအခုအညီတောင်းတယ်ကျွန်တော်တို့ရဲ့အခက်အခဲတွေပြဿနာတွေဒုက္ခတွေကိုကျွန်တော်တို့တင်ပြတယ်ဆွေးနွေးတယ်ညှိနှိုင်းတယ်တစုံတစ်ခုကိုကျွန်တော်တို့မျှော်လင့်တောင်းတကြပါတယ်နေ့စဉ်ကျွန်တော်တို့ရဲ့အသက်တာမှာလည်းဒီလိုပါပဲမိသားစုဘဝအသက်တာနော်တူးချင်းတယောက်ချင်းစီရဲ့အသက်တာမှာကျွန်တော်တို့မှာတိုင်ပင်ပေါ်တွေရှိတယ်တိုင်ပင်ဘက်တွေရှိတယ်အကြံဉာဏ်ရယူတဲ့အရာတွေရှိတယ်ဒါတွေမလိုအပ်ဘူးလားဆိုတော့လိုအပ်ကောင်းလဲလိုအပ်မှာဖြစ်ပါတယ်သို့တော်ညာလည်းပဲဒီနေ့မေတော်မာရိကကျွန်တော်တို့ကိုတတိတစ်ခုပေးတဲ့အရာကသခင်ယေရှုရှိကိုသွားတာဖြစ်တယ်ကျွန်တော်ရဲ့အကောင်းဆုံးတိုင်ပင်ဘက်ဖြစ်ပါတယ်စာလံဆရာကဘာပြောပြလဲဆိုတော့စာလံ38မှာအခြားသောသူတွေဟာတဲ့တခြားအရာတွေကိုကိုးကွယ်စီးကပ်ကြတယ်ငါမူကားထာဝရဘုရားကိုခိုလုံပါတယ်ကိုရော့ကိုပဲမျှော်ကြည့်ပါတယ်လို့စာလံဆရာကသူ့ရဲ့အသက်တာမှာသူဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်သူရဲ့အသက်တာမှာအခက်အခဲတွေဘဝအသက်တာတွေအခက်အခဲတွေပြဿနာတွေဒုက္ခတွေဝမ်းနည်းကြေကွဲမှုတွေဒီအရာတွေဒီအခက်အခဲတွေဒီပြဿနာတွေနဲ့ရင်ဆိုင်ရတဲ့အခါမှာစာလံဆရာကငါကတော့ထာဝရဘုရားကိုခိုလုံတယ်ထာဝရဘုရားကိုမျှော်ကြည့်တယ်လို့သူကဖော်ပြထားမှာဖြစ်ဖော်ပြထားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်ထာဝရဘုရားကိုသူကမျှော်လင့်တယ်တောင်းတတယ်ထာဝရဘုရား၌သူဟာအသက်ရှင်တယ်တခြားသောသူတွေကတခြားသောအရာတွေကိုခိုလုံကိုးစားကြတယ်
ငါမှုကထာဝရဘုရားကိုခိုလုံကိုးစားမှာဖြစ်တယ်လို့ဆာလံဆရာကသူ့ရဲ့ဆုတောင်းခြင်းအသက်တာထဲမှာသူ့ရဲ့ညီးတွားခြင်းအသက်တာထဲမှာဖော်ပြထားတာကိုတွေ့ရမှာဖြစ်ပါတယ်ဆာလံ16မှာဖြစ်ပါတယ်ဆာလံ16နော်ဆိုတော့ထာဝရဘုရားကိုသူဟာမျော်လင့်နေတောင်းတတယ်သူ့ရဲ့အခက်အခဲတွေသူ့ရဲ့ဒုက္ခတွေသူ့ရဲ့ဝမ်းနည်းကြေကွဲမှုတွေအလုံးအတွက်ထာဝရဘုရားကိုရှာတယ်ထာဝရဘုရားကိုမျှော်ကြည့်တယ်ပြည်တော်၌နေသောတန်ရှင်းသူနှင့်ထူဆန်းသောသူတို့ကိုနှစ်သက်ပါ၏အခြားသောလမ်းသို့လိုက်ပြေးသောသူတို့သည်များစွာသောဆင်းရဲဒုက္ခကိုခံရကြလိမ့်မည်ငါသည်သူတို့သွန်းလောင်းရာပူဇော်တကားအသွေးကိုမဆက်လို့သူတို့ဖျား၏နာမကိုမမွတ်လို့ငါကိုပြုစုတော်မူသောထာဝရဘုရားကိုကောင်းကြီးပေးမိညအချိန်၌ငါနှလုံးသည်ငါကိုနှိုးဆော်တတ်၏ငါသည်ထာဝရဘုရားကိုအစင်မပြတ်မျက်မှောက်ပြုပါ၏ဆာလံဆရာကတခြားသူတွေကတခြားအရာတွေကိုစိတ်ကတ်တတ်ကြတယ်ကိုးကွယ်တတ်ကြတယ်ခိုလုံတတ်ကြတယ်ငါကတော့ဖြစ်ရင်ငါရဲ့နေရာကိုကျယ်ဝန်းစေတဲ့ငါရဲ့နမိတ်ကိုတာယာစေတဲ့ငါကိုငြိမ်းချမ်းစုံလင်ခြင်းကောင်းကြီးမင်္ဂလာကိုချပေးနိုင်တဲ့ထာဝရဘုရားကိုပဲငါမျှော်ကြည့်မယ်ထာဝရဘုရားကိုပဲငါချင့်ကပ်မယ်ထာဝရဘုရားကိုပဲငါကိုးကွယ်မယ်ထာဝရဘုရားကိုပဲငါမျှော်လင့်မယ်ထာဝရဘုရား၌ပဲငါရဲ့အသက်တာကိုငါဝတ်ထားမယ်လို့ဖော်ပြဒီနေ့မေရောမာရီရဲ့အသက်တာကိုကြည့်တဲ့အခါမှာလဲဒါပဲသူတခြားနေရာတွေ तू မသွားဘူး तू သခင်ယေရှုချီကိုသွားတယ်သခင်ယေရှုကို तू သိတယ်သခင်ယေရှုဟာဘုရားသခင်ဤသားတော်ဘုရားသခင်ဗျာဒိတ်ပြီးတော်မူသောသူဖြစ်တယ်ဘုရားသခင်အခွင့်အာဏာနဲ့သူပရိသတ်တွေတည်ခဲ့ရတဲ့သူဖြစ်တယ်သခင်ယေခရစ်တော်နဲ့သူနှစ်ပေါင်း30လောက်သူနေခဲ့တဲ့အခါမှာသခင်ခရစ်တော်ရဲ့သဘောတော်နော်သခင်ခရစ်တော်ရဲ့တတ်ဆွမ်းနိုင်သောစွမ်းအားသခင်ခရစ်တော်ရဲ့နော်စိတ်နှလုံးတော်သဘောတော်တွေသူအားလုံးကိုသိတယ်နော်ဒါကြောင့်မလို့ဒီအခက်အခဲဒီပြဿနာတွေအားလုံးကိုသခင်ယေရှုခရစ်တော်သည်ဖြေရှင်းနိုင်တယ်သခင်ခရစ်တော်ယေရှုသည်ဒီအမှုရာအားလုံးကိုစီမံဆောင်ရွက်နိုင်တယ်ဆိုတာသူတန်တရားလုံးဝမရှိဘူးအပြည့်အဝစိတ်ချမှုရှိတယ်ဒါကြောင့်မလို့သခင်ယေရှုခရစ်တော်ကအချင်းမိန်းမသင်သည်ငါနှင့်အဘယ်သို့ဆိုင်သနည်းငါအချိန်မရောက်သေးလို့ပြန်ပြီးတော့ပြောတဲ့အချိန်အခါမှာပင်လင်အလုသမားတွေကိုဗာပြောလဲဆိုတော့ဟိတ်နော်သူစေခိုင်းတဲ့အရာမှန်သမျှကိုဗာဖြစ်လဲလောက်ပါနော်စိတ်ချပြီးတော့သူသွားတယ်ထပ်ပြီးတော့သူမပြောဘူးအချိန်မရောက်သေးရင်လည်းပဲလောက်ပါတော့နော်အချိန်မရောက်သေးရင်လည်းစီမံပါတော့ဒီမှာဒုက္ခတွေရောက်တော့မယ်အခက်အခဲတွေရောက်တော့မယ်ဒီပြဿနာတွေတွေ့ကြုံနေရပြီအမြန်ကူပါတော့သားနော်အမြန်ကူမှအမြန်လုံးမှရမယ်စသည်ဖြစ်သူမပြောဘူးသူတစ်ခေါက်ပြောပြီးပြီတင်ပြပြီးပြီအဲ့ဒီတင်ပြတဲ့အရာကိုသခင်ခရစ်တော်သည်လှုပ်လိုက်မယ်လို့သူစိတ်ချယုံကြည်တယ်စိတ်ချယုံကြည်တဲ့အတိုင်းပဲလိုအပ်တဲ့အထောက်အကူတွေအထောက်အပံ့မှုတွေရဖို့ရန်အတွက်ကျွန်နေအားလုံးကိုမှားပြီးတော့သူသွားခဲ့တယ်ဒီနေ့ကျွန်တော်တို့ရဲ့အသက်တာကျွန်တော်တို့ရဲ့တိုင်းနိုင်ငံအတွက်ကျွန်တော်တို့ဟာသခင်ခရစ်တော်ဖခင်ထံမှာစိတ်ချယုံကြည်စွာစက္ကအနံမှုဒုတိယချက်အရေးကြီးပါတယ်အခြားအရာတွေကိုမျှော်ကိုးခြင်းထက်မျှော်မှန်းခြင်းထက်မျှော်လင့်ခြင်းထက်ကျွန်တော်တို့ရဲ့တိုင်းနိုင်ငံမှာတွေ့ကြုံနေရတဲ့အခက်အခဲဒုက္ခတွေနဲ့နာကြီးပွေရတယ်ကျွန်တော်တို့ရဲ့အသက်တာမှာတွေ့ကြုံရင်ဆိုင်နေရတဲ့အရာတွေအားလုံးကိုအမှန်တကယ်ပဲကောင်းချီးပေးမဆဖြည့်ရှင်းပေးမဲ့သူဟာယေရှုခရစ်တော်ဖြစ်တယ်။တကယ်ယေရှုခရစ်တော်၌စိတ်ချယုံကြည်စွာကျွန်တော်တို့အနံပြီးတော့လောက်ဆောင်အသက်ရှင်မယ်ဆိုရင်ထိုအရှင်သည်ကျွန်တော်တို့ရဲ့အမှုအရာကိုသူဟာစီစဉ်ပေးမှဖြစ်တယ်ဆောင်ရွက်ပေးမှဖြစ်တယ်။မေရိုမာရီကဲ့သို့ဘုရားရှင်ထံမှာကျွန်တော်တို့စိတ်ချယုံကြည်စွာစက္ကအနံမှုဆုတောင်းပြီးတော့ဘုရားရှင်ရဲ့အချိန်နာကြီးကိုစောင့်ဆိုင်နေဖို့အကြောင်းပဲဖြစ်တယ်ဆိုတဲ့အရာကိုဒုတိယအချက်အနေနဲ့ကျွန်တော်တို့နားလည်ဖို့ရန်ဖြစ်ပါတယ်တတိယအချက်အနေနဲ့ကတော့ဘ
ဖျားသခင်စေခိုင်းသောအမှုအရာကိုလုပ်ပါဆိုတဲ့အရာပဲဖြစ်ပါတယ်ဖျားရှင်ထံမှာကျွန်တော်တို့စက္ကအနံပြီးပြီဆိုရင်အဲ့ဒီစက္ကအနံခြင်းအတွက်ဖျားရှင်ဟာအမှန်တကယ်ပဲဒီအမှုအရာတွေကိုသူစီရင်ဆောင်ရွက်မှာဖြစ်ပါတယ်အဲ့ဒီလိုဘုရားသခင်စီရင်ဆောင်ရွက်တဲ့အခါမှာလုံအပ်တဲ့သူတွေကျွန်တော်တို့ရဲ့အသက်တာတွေကိုလည်းပဲဘုရားရှင်အသုံးပြုမှာဖြစ်ပါတယ်တော့သခင်ယေရှုခရစ်တော်ရဲ့အမှုတော်ဆောင်ခြင်းတွေကိုကြည့်တဲ့အခါမှာဒီအချက်တွေကိုကျွန်တော်တို့အများကြီးတွေ့ရမုံငါးလုံးနဲ့ငါးနှကောင်ကိုလူ9000ကိုကျွေးတဲ့အခါမှာလည်းပဲပုံငါးလုံးနဲ့ငါးနှကောင်ရှိတဲ့လူငယ်လေးသူရှိမှရှိတဲ့အရင်အမြင့်ကိုသူထုတ်သုံးတာကိုကျွန်တော်တို့တွေ့ရတယ်အခုဒီမှာလည်းပဲဟလာရေကိုစပြည့်ရဖြစ်စေမဲ့အချိန်ကာလမှာသခင်ခရစ်တော်ဟာပတ်ဝန်းကျင်မှာရှိတဲ့နော်ရေနော်ထဲစရာအိုးနော်လူအင်အားဒီအရင်မြစ်တွေအားလုံးကိုဘုရားရှင်သည်အသုံးပြုပြီးတော့သူ့ရဲ့နော်တကူတော်ထင်ရှားဖို့ရန်အတွက်သူအလုံးလုံးတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဘုရားရှင်ကတခါတည်းမှာနမိတ်လက္ခဏာတွေကိုလှုပ်တဲ့အခါမှာနော်ဘယ်ဘာမှမရှိတဲ့ထဲတွေကနေလဲလှုပ်ဆောင်တာရှိတယ်လို့ဒါပေမဲ့အများသောအားဖြင့်လူတွေရဲ့အသက်တာမှာရှိတဲ့စွမ်းအားတွေအရင်အမြင့်တွေခွန်အားတွေနော်လူတွေရဲ့အသက်တာမှာရှိတဲ့အရာတွေနဲ့ဘုရားသခင်ဟာအလုံးလုံးလေးရှိတယ်နမိတ်လက္ခဏာတွေကိုပြုလုပ်လေးရှိတယ်ဆိုတဲ့အရာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့အသက်တာမှာလည်းအဲ့လိုဆုတောင်းဆက်ကအနံပြီးရင်ကျွန်တော်တို့ရဲ့အသက်တာအားဖြစ်ပဲဘုရားသခင်ကပြန်လည်ပြီးတော့နမိတ်လက္ခဏာတွေကောင်းကြီးတွေကိုပြန်လည်ဖြစ်စေတယ်ဒါကြောင့်မလို့ကောင်းကြီးမင်္ဂလာရဖို့ရန်အတွက်ဆုတောင်းဆက်ကတဲ့ကျွန်တော်တို့ကနော်ဖျားရှင်ဒီကျွန်တော်တို့ဆုတောင်းတဲ့အရာကိုနော်ကောင်းကြီးပေးဖို့ရန်အတွက်ဖျားသခင်စီစဉ်တဲ့အခါမှာကျွန်တော်တို့ရဲ့အသက်တာကိုအသုံးပြုပြီးတော့ပြန်လည်ပြီးတော့လှုပ်ဆောင်မယ်ဆိုရင်ကျွန်တော်တို့ကအဲ့ဒီအရာတွေအတွက်အစင်သစ်ရှိနေဖို့အရေးကြီးပါတယ်ဒီနေ့ကျွန်တော်တို့တိုင်းနိုင်ငံအတွက်ဆုတောင်းတဲ့အခါမှာတိုင်းနိုင်ငံငြိမ်းချမ်းခြင်းအတွက်ဆုတောင်းတဲ့အခါမှာတိုင်းနိုင်ငံအခက်အခဲပြဿနာတွေဖြေရှင်းဖို့ဆုတောင်းတဲ့အခါမှာတိုင်းနိုင်ငံမှာဘုရားသခင်ကြွလာပြီးတော့အုပ်စိုးခြင်းအမှုရှိဖို့စက္ကပ်တဲ့အခါမှာတိုင်းနိုင်ငံအတွင်းထဲမှာရှိတဲ့လူသက်တော်အပေါင်းတို့ဟာအသက်ရှင်တော်မူသောဘုရားသခင်ကိုသိကျွမ်းဖို့ကျွန်တော်တို့စက္ကပ်အနံဆုတောင်းတဲ့အခါမှာစစ်မဲ့တွေငြိမ်းပြီးတော့ငြိမ်းချမ်းသာရတဲ့လူမှုအဖွဲ့အစည်းတစ်ခုဖြစ်ဖို့တရားမျှတတဲ့လူမှုအဖွဲ့အစည်းတစ်ခုဖြစ်ဖို့မတရားမှုတွေချုပ်ငြိမ်းဖို့ကျွန်တော်တို့ဒီအရာတွေအတွက်ဆုတောင်းဆက်ကအနံတဲ့အခါမှာကျွန်တော်တို့ရဲ့ဆုတောင်းခြင်းအသံတွေကိုဘုရားသခင်ကနားထောင်ပြီးတော့ဒီဆုတောင်းခြင်းတွေအားလုံးပေါ်မှာအလုတ်တဲ့အခါမှာတခါတည်းမှာကျွန်တော်တို့ရဲ့အသက်တာကိုလည်းပဲဘုရားရှင်ကိုတော်တိုင်ကအသုံးပြုခြင်းရင်အသုံးပြုမှာဖြစ်ပါတယ်ကျွန်တော်တို့ကိုအသုံးပြုပြီးတော့နော်ဒီအမှုရာတွေကိုဘုရားသခင်ဖြည့်ရှင်းကောင်းဖြည့်ရှင်းမှာဖြစ်ပါတယ်အသင်းတော်ကိုအသုံးပြုပြီးတော့ဘုရားသခင်ဟာဒီအခက်အခဲပြဿနာတွေကိုဖြည့်ရှင်းခြင်းရင်လည်းဖြည့်ရှင်းမှာဖြစ်ပါတယ်တနည်းအားဖြင့်လူမှုအတိုင်းဝိုင်းမှာသူ့ကိုခိုလုံကိုးစားတဲ့သားသမီးတွေရဲ့အသက်တာသူ့စကားကိုနားထောင်နာခံတဲ့သားသမီးတွေရဲ့အသက်တာကိုပြန်လဲအသုံးပြုပြီးတော့ကောင်းကြီးမင်္ဂလာဖြစ်စေဖို့ပြန်လဲပြုပြင်တိဆောက်ခြင်းအမှုကိုဘုရားရှင်သည်ပြုကောင်းပြုမှာဖြစ်ပါတယ်အဲ့လိုပြုတတ်တဲ့သဘောတဘာဝတွေလည်းနှုတ်ကပတ်ကျမ်းစာထဲမှာအများကြီးကျွန်တော်တို့တွေ့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဆုတောင်းနေုံနဲ့တခုတည်းယက်တနာမဟုတ်ဘဲနဲ့ဘုရားသခင်ရဲ့စေခိုင်းလာမဲ့အရာဘုရားသခင်ဖော်ပြလာမဲ့အရာဘုရားသခင်အတူလက်တွဲပြီးတော့လှုပ်ဆောင်လာမဲ့အရာကိုကျွန်တော်တို့ကဘုရားနဲ့အတူလက်တွဲလှုပ်ဆောင်ဖို့လည်းပဲအစင်တဲ့ကျွန်တော်တို့ရဲ့အသက်တာမှာတည်ရှိနေကြရမှာဖြစ်ပါတယ်ဒီနေ့မေတော်မာရိကအစီခံဒီကိုမှာတဲ့တတိယအချက်ကဒါပဲအစင်တဲ့စောင့်နေပါသူစေခိုင်းသမျှအရာအလုံးကိုဘာဖြစ်လဲလှုပ်ပါဆောင်ရွက်ပါကြိုးစားပါအားထုတ်ပါလို့သူကဖော်ပြနေခြင်းပဲဖြစ်ပါတယ်အစီခံဒီကလည်းပဲဒီအမှုအရာကိုသူတို့ဟာတကယ်လှုပ်ဆောင်ခဲ့ပါတယ်သခင်ခရစ်တော်ကအဲ့မှာကြောက်ရည်ဦးရှိတဲ့6ဦးအဲ့ထဲမှာရည်ရည်ဖြည့်ဆိုတော့ဖြည့်ကြပါတယ်ရည်ရည်ဖြည့်လို့ခိုင်းပြီးတဲ့အခါမှာအဲ့ဒီဖြည့်ထားတဲ့ရည်ကိုပွဲဥထံကိုခတ်သွင်းပါလို့သခင်ခရစ်တော်ကအမိန့်တော်ရှိပါတယ်အဲ့ဒီအမိန့်တော်အတိုင်းเนาะတပည့်တော်တွေဒီအစီခံကျွန်တွေကလည်းလှုပ်ဆောင်ခဲ့တဲ့အခါမှာဘုရားသခင်ရဲ့အံ့ဩဖွယ်ရာနမိတ်လက္ခဏာတွေကို
တွေးရှိခံစားရတယ်ဆိုတဲ့အချက်ကိုကျွန်တော်တို့ခွန်အားယူဖို့တတရားအချက်အနေနဲ့ဖြစ်ပါတယ်စရုဒ္ဓအချက်အနေနဲ့ကတော့ကျွန်တော်တို့ဒီအစီခံတွေရဲ့လှုပ်ဆောင်မှုကိုကျွန်တော်တို့ကြည့်ဖို့ပဲဖြစ်ပါတယ်ဒီအစီခံတွေရဲ့လှုပ်ဆောင်မှုကြိုးစားအထောက်မှုကိုကြည့်တဲ့အခါမှာပထမပိုင်းကဒါနာခံလှုပ်ဆောင်ခြင်းပဲဖြစ်ပါတယ်ရိုးရိုးလေးပဲဖြစ်ပါတယ်တော့သခင်ယေရှုကအဲ့ဒီကြောက်ထဲမှာရှိတဲ့ကြောက်အိုးထဲမှာရှိတဲ့အိုးတွေကိုရေတွေကိုဖြည့်ပါလို့ပြောတဲ့အခါမှာဒါနာခံလှုပ်ဆောင်ခြင်းပဲအမိန့်တော်ကလာပြီးကြောက်တဲ့ဒီအိုးတွေထဲမှာရေတွေကိုဖြည့်လိုက်ဆိုတော့တပည့်တော်တွေအားလုံးဟာအိုးတွေထဲမှာရေတွေကိုဖြည့်ပါဒါဘာမှနာခံခြင်းတသက်ပါပဲတခြားအရာဘာမှမပါဘူးเนาะဒါစေခိုင်းတဲ့အတိုင်းလှုပ်ဆောင်ခြင်းပဲဖြစ်ပါတယ်ဒုတိယအစစ်စေခိုင်းမှုကတော့နာခံခြင်းတစ်ခုတည်းနဲ့မရပါဘူးယုံကြည်ခြင်းနဲ့စိတ်ချမှုပါလာတယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒုတိယသခင်ခရစ်တော်ရဲ့စေခိုင်းခြင်းကတော့ဘာလဲဆိုတော့အဲ့ဒီရေကိုခတ်ပြီးတော့ပွဲဥထံသွင်းပါဆိုတဲ့အကြောင်းပဲဖြစ်ပါတယ်ပတ်ဝန်းကျင်မှာရှိတဲ့အစီခံတွေအားလုံးသိပါတယ်စပြည့်ရေကုံသွားပြီစပြည့်ရေကုံသွားတဲ့အတွက်ကြောင့်မလို့အဲ့ဒီစပြည့်ရေရဖို့ရန်အတွက်မေရောမာရိကသခင်ယေရှုကိုလာပြောတယ်နော်စပြည့်ရေကုံသွားပြီစပြည့်ရေရှာပေးပါလို့ပြောတယ်ဆိုသခင်ယေရှုကငါအချိန်မရောက်သေးဘူးငါလုံမယ်လို့ငါအချိန်မရောက်သေးဘူးလို့သူအဖြေပေးတယ်အဲ့ဒီအဖြေစကားကိုရတာနဲ့မာရိကအဲ့ဒီပတ်ဝန်းကျင်မှာရှိတဲ့အစီခံတွေအားလုံးကိုသူစေခိုင်းတဲ့အတိုင်းလုပ်ပါလို့မှာခဲ့တာဖြစ်ပါတယ်ဆိုတော့တနည်းအားဖြင့်အဓိကလုံနေတဲ့စပြည့်ရည်ရဖို့ရန်အတွက်သူတို့ဟာအတူတူကအလုတ်လုပ်ဖို့အသင့်ဆောက်နေတဲ့သူတွေဖြစ်ပါတယ်သခင်ခရစ်တော်နာမှာအစီခံတွေအများကြီးရှိပါတယ်အဲ့ဒီအစီခံတွေဟာသခင်ခရစ်တော်ရဲ့အမိန့်တော်ကိုစောင့်လျက်ရှိပါတယ်အဲ့ဒီအမိန့်တော်ဟာကဘာအတွက်လဲဆိုတော့ဒီမင်္ဂလာဆောင်ပွဲမှာစပြည့်ရရဖို့ရန်အကြောင်းပဲဖြစ်ပါတယ်ဒီမင်္ဂလာဆောင်ပွဲမှာစပြည့်ရရဖို့ရန်အတွက်ဥဆောင်ရှာဖွေမဲ့သူဟာယေရှုခရစ်တော်ဖြစ်ပါတယ်ကျန်တဲ့အစီကံကျွန်တွေဟာသူ့အနီးနားမှာရှိပါတယ်ဒီစပြည့်ရရဖို့ရန်အတွက်အတူတူကဝိုင်းဝန်းပြီးတော့လှုပ်ဆောင်ဖို့ပဲဖြစ်ပါတယ်အဲ့တော့သခင်ခရစ်တော်ရဲ့ပထမဆုံးအမိန့်တော်ကရေတွေကိုဖြည့်လိုက်ပါလို့ပြောတဲ့စကားကအစီကံနေအထွန်းထဲမှာမေကွန်းဒွိဟပြောစရာတွေအများကြီးရှိကောင်းရှိမှာဖြစ်ပါဟာစပြည့်ရေလိုနေတဲ့အရာကိုလိုအပ်နေတဲ့အရာကိုဦးစားပေးမရှာဘဲနဲ့ဘယ်နဲ့နော်ဒီမှာတန့်စင်ရေလုပ်ဖို့နော်ခြေလက်တွေဆေးဖို့ရန်အတွက်ရေကိုဖြည့်ခိုင်းနေရတာလေဆိုပြီးတော့နားမလည်နိုင်တဲ့အရာတွေသူတို့အထဲထဲမှာရှိမှာဖြစ်ပါတယ်မေကွန်းတွေသူတို့အထဲမှာရှိကောင်းရှိမှာဖြစ်ပါတယ်သို့တော်ညာလည်းပဲမေကွန်းတွေပဲရှိဘာတွေပဲရှိသူတို့ဟာဒီအိုးတွေထဲမှာရေဖြစ်နေတယ်ဆိုတော့ငါတို့စပြည့်ရေမရခင်သွားမရှာခင်နော်ဒီရေကိုဖြည့်ခိုင်းပြီးတော့တရားကိုအလုတ်တစ်ခုလုတ်ခိုင်းတယ်လို့သူတို့ထင်ကောင်းလဲထင်ကြတဲ့သူတွေရှိကောင်းရှိမှာဖြစ်ပါတယ်ဒါကြောင့်မလို့သူတို့တွေအားလုံးရေဖြည့်လိုက်ရေဖြည့်ပြီးတော့ဒီရေကိုပွဲဥထံကိုသွင်းပါဆိုတဲ့အမိန့်တော်ကတော့ဒါတော်တော်လေးကိုအရေးကြီးတဲ့အမိန့်တော်ဖြစ်ပါတယ်စပြည့်ရေလိုအပ်နေတဲ့ပွဲမှာရေကိုတောက်เสียအဖြစ်ပေးတဲ့အရာကတော်တော်ကိုဒါအစီကံကျွန်းနေအတွက်တော်တော်ကိုခက်ခဲတဲ့အရာဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်အစီကံကျွန်းနေဟာဒီအမိန့်အတွက်ကတော့တော်တော်ကိုအခက်အခဲသူတို့အတွက်တွေ့ကြုံမှာဖြစ်ပါတယ်ပြဿနာသူတို့အတွက်တွေ့ကြုံမှာဖြစ်ပါတယ်ဘယ်နဲ့စပြည့်ရေလိုအပ်နေတဲ့နေရာမှာဒီရေကိုခတ်ပြီးမှပွဲဥထံကိုသွင်းရမယ်ဆိုတဲ့အချက်ကအဓိပ္ပာယ်မရှိတဲ့လောက်ရဖြစ်တယ်လို့ဒီသခင်ခရစ်တော်ရဲ့အမိန့်တော်ကိုနာခံခြင်းအဖြစ်ပြောင်းလဲခြင်းကိုတွေ့နိုင်ဖို့ရန်အတွက်သခင်ခရစ်တော်ရဲ့စကားကိုအကျွင့်မဲ့နာခံယုံကြည်လိုက်လျှောက်ဖို့ဒီအချက်ဟာအရေးကြီးပါတယ်ဘလို့ပဲဖြစ်ဖြစ်သခင်ခရစ်တော်စေခိုင်းတဲ့အမှုအရာပေါ်မှာပထမအဦးဆုံးကောက်ခါငင်ကထလုပ်တဲ့အစီကံအတွက်ကတော့ဒါအောဝမ်းသာစရာကိုတွေ့ရမှာဖြစ်ပါတယ်
စဉ်းစားကြည့်မယ်ဆိုရင်ရေကိုခတ်တယ်အဲ့ခတ်ထားတဲ့ကြည်လင်းနေတဲ့ရေကိုပွဲဥထံကိုသူတည်သွားတယ်ပွဲဥထံကိုသွင်းတဲ့ခြေလမ်းတိုင်းပေါ်မှာရေကနေစပြည့်ရေပြောင်းသွားတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နာခံလှုပ်ဆောင်မှုနဲ့ယုံကြည်လိုက်လျှောက်ခြင်းအပေါ်မှာဘုရားသခင်ရဲ့တကူကိုမြည်ဆန်းပြီးတော့တွေ့ကြုံခံစားရတာဖြစ်တယ်ဆိုတဲ့အချက်ကျွန်တော်တို့ဒီမှာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဘုရားသခင်ရှိရာယေရှုတော်ကိုအပြည့်အဝရရှိဖို့ရန်အတွက်ဒီကျွန်နေရဲ့နာခံခြင်းယုံကြည်ခြင်းလိုက်လျှောက်လှုပ်ဆောင်ခြင်းအပေါ်မှာနော်အကောင်းဆုံးစပြည့်ရတခုရလာတယ်ပတ်ဝန်းကျင်ကလူတွေအားလုံးခံစားရဒါကြောင့်ပွဲဥကပြောတယ်ဟေးသူများတွေကညက်နဲ့စပြည့်ရကိုနောက်ဆုံးတိုက်ပြီးတော့အကောင်းတွေကိုအဲ့ခံကြတယ်အရင်ဆုံးမင်းကတော့အခုအကောင်းဆုံးစပြည့်ရကိုအခုတည်းသိမ်းထားပါလားနောက်ဆုံးသူမြည်ဆန်းလိုက်တဲ့စပြည့်ရဟာပွဲတလျှောက်မှာမြည်ဆန်းခဲ့တဲ့စပြည့်ရတွေထက်အကောင်းဆုံးစပြည့်ရအကောင်းဆုံးဘုရားသခင်ရဲ့ပြင်ဆင်ခြင်းကိုတွေ့ရှိရတယ်ဆိုတဲ့အရာကိုတွေ့ရတယ်ခုနအိုးတွေထဲမှာရှိတဲ့အရာတွေအားလုံးရေတွေအားလုံးဟာအကောင်းဆုံးစပြည့်ရဖြစ်သွားတယ်ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာအိုးတွေထဲမှာဒီနေ့ကျွန်တော်တို့ဘဝအသက်တာတိုင်းနိုင်ငံအိုးတွေထဲမှာဘယ်လိုအရာမျိုးတွေရှိနေဘယ်လိုဒုက္ခမျိုးတွေဘယ်လိုပြဿနာမျိုးတွေနော်ဘယ်လိုအခက်ခဲအိုးတွေထဲမှာနော်အသုံးမကျတဲ့ရေတွေပြည့်နေလေပါစေဒီနေ့အဲ့ဒီရေတွေအားလုံးအဲ့ဒီဒုက္ခအိုးရေတွေအားလုံးဟာနော်ကောင်းကြီးမင်္ဂလာဖြစ်အကောင်းဆုံးစပြည့်ရအဖြစ်ဖယားသခင်လက်တော်ထဲကိုရောက်သွားမယ်ဆိုရင်ဖြစ်စီသွားမှာဖြစ်တယ်ဖယားသခင်ရဲ့တကူနဲ့ပြောင်းလဲပေးသွားမှာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ရခုနအိုးတွေထဲမှာရှိတဲ့ရေတွေအားလုံးဟာဘုရားရဲ့စကားကိုနာခံလှုပ်ဆောင်ခြင်းနဲ့ဘုရားသခင်ရဲ့တကူတော်နဲ့ပေါင်းစည်းတဲ့အခါမှာအကောင်းဆုံးစပြည့်ရည်ကိုရရှိတယ်ဒီနေ့ကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာကိုကျွန်တော်တို့ရဲ့မိသားစုအသက်တာထဲမှာကိုကျွန်တော်တို့ရဲ့တိုင်းနိုင်ငံထဲမှာကိုနော်ဘယ်လိုအခက်အခဲဒုက္ခအိုးတွေရှိနေလေပါစေအဲ့ဒီအိုးတွေထဲမှာညီးတွားစရာတွေနာချီးစရာတွေနော်အခက်အခဲတွေပြဿနာတွေဝမ်းနဲ့ကြေကွဲမှုတွေဘလို့ပဲပြည့်နေနေလေပါစေတခင်ခရစ်တော်ဖခင်ရဲ့လက်တော်ထဲကိုရောက်သွားမယ်ဆိုရင်အဲ့ဒီလက်တော်ထဲကိုဖခင်သခင်ရဲ့တကူတော်ကိုခံစားရမယ်ဆိုရင်ဖခင်သခင်ရဲ့တကူတော်ခံစားခြင်းနဲ့တကွကျွန်တော်တို့ရဲ့ယုံကြည်နာခံလိုက်လျှောက်ခြင်းနဲ့အားလုံးဟာအကောင်းဆုံးစပြည့်ရည်ယေရှုတော်ကိုချီးမွမ်းစရာအကောင်းဆုံးအိုးရည်တွေအဖြစ်ပြောင်းလဲသွားမယ်ဆိုတဲ့အချက်ကိုဒီနေ့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး1မှာကျွန်တော်တို့တွေ့ကြုံခံစားရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဓမ္မမိတ်ဆွေတွေအားလုံးကိုဒီနေ့ညခွန်အားပေးခြင်းကျွန်တော်တို့ရဲ့ဘဝအသက်တာထဲမှာဖိတ်ခေါ်ရရှိထားတဲ့ခရစ်တော်ဖခင်ထံမှာကျွန်တော်တို့တိုးဝင်ချင့်ကပ်ဆုတောင်းပြီးတော့စက္ကအနံဖို့ပဲဖြစ်တယ်။မေရောမာရီလို့ကျွန်တော်တို့တိုင်းနိုင်ငံအတွက်ကျွန်တော်တို့ရဲ့အသက်တာတွေအတွက်ကျွန်တော်တို့ရဲ့ဘဝအခက်အခဲတွေအတွက်ကျွန်တော်တို့စက္ကအနံဖို့ပဲဖြစ်ပါတယ်ဆုတောင်းခြင်းစက္ကပ်ခြင်းဆိုတာနောက်ဆုံးလက်နဲ့မဟုတ်ဘူးဆုတောင်းခြင်းစက္ကပ်ခြင်းအနံခြင်းဆိုတာခရိယန်အသက်တာတွေအတွက်ပထမဦးဆုံးလက်နဲ့ဖြစ်တယ်ပထမဦးဆုံးစွမ်းအားဖြစ်တယ်ပထမဦးဆုံးခွန်အားနဲ့လှုပ်ဆောင်ရမယ်အချက်ဖြစ်တယ်မတတ်နိုင်လို့လက်လျှော့လို့နော်မျောလင့်ချက်တွေမရှိလို့နောက်ဆုံးမှလှုပ်ဆောင်ရတဲ့အရာမဟုတ်ဘူးပထမဦးဆုံးလှုပ်ဆောင်ကျူးစာအထုတ်ရတဲ့အရာဖြစ်တယ်ဆူတောင်းခြင်းလက်နဲ့ဆိုတာဒါကြောင့်မလို့ကျွန်တော်တို့တိုင်းနိုင်ငံအတွက်ကျွန်တော်တို့ရဲ့နော်ဘဝတွေအတွက်ကျွန်တော်တို့ဆက်လက်ပြီးတော့ကိုယ်ွယ်ချစ်ကပ်ပြီးတော့ဆူတောင်းဖို့ပဲဖြစ်တယ်ဒုတိယအချက်ကတော့အဲ့ဒီဆူတောင်းခြင်းအရာပေါ်မှာထပ်ပြီးတော့ဘုရားသခင်ထံမှာရောက်ရှိလာမဲ့အမိတ်စေခိုင်းခြင်းအပေါ်မှာယုံကြည်နာခံခြင်းနဲ့လိုက်လျှောက်လှုပ်ဆောင်နိုင်ဖို့ရန်အတွက်ကျွန်တော်တို့အပစ်
ပြင်ထားဖို့ပဲဖြစ်တယ်ဖခင်သခင်ကအမှန်တကယ်ပဲကျွန်တော်ကျမတို့နဲ့အတူဆုတောင်းသောသူများနဲ့အတူဖခင်သခင်သည်အံ့ဩဖွယ်ရာအမှုအရာတွေကိုပြုမှာဖြစ်တယ်ဆုတောင်းသောသူရဲ့အသက်တာတွေကနေအခက်အခဲဘဝအသက်တာပြဿနာတွေကိုဖယ်ရှားသွားဖို့ရန်အတွက်အဲ့ဒီပုဂ္ဂိုလ်နဲ့အတူဖခင်သခင်ဟာအလုံးလုံးမှာဖြစ်တယ်ဒါကြောင့်မလို့ဖခင်သခင်ရှိမှဆုတောင်းအနံပြီးတာနဲ့ဒုတိယအချက်ဖခင်သခင်စီခိုင်းလာမယ်အမိန့်တော်ကိုနာခံယုံကြည်ခြင်းနဲ့လှုပ်ဆောင်ဖို့ရန်အတွက်အစဉ်မြဲအသင်ရှိနေဖို့ရန်အကြောင်းပဲဖြစ်တယ်သူစီခိုင်းသမျှနှုတ်ကပတ်တော်လာတဲ့အတိုင်းအသက်ရှင်လျှောက်လန်းလှုပ်ဆောင်ဖို့ရန်အတွက်ကျွန်တော်ကျမတို့ရဲ့အသက်တာမှာဒုတိယခွန်အားယူစရာချက်ဖြစ်ပါတယ်အဲ့ဒီလူမျိုးကျွန်တော်တို့နာခံလှုပ်ဆောင်ပြီးတော့အသက်ရှင်မယ်ဆိုရင်တတိယနဲ့နောက်ဆုံးအချက်ကျွန်တော်တို့ရမယ်ရလာကတော့ဂျေဇုတော်ချီးမွမ်းဖွယ်ရာအိုးတွေကိုကျွန်တော်တို့ရဲ့ဘဝအသက်တာမှာပိုင်ဆိုင်ရမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်အကောင်းဆုံးစပြည့်ရည်ကိုကျွန်တော်တို့ဘဝအသက်တာမှာရရှိမယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်ယနေ့နော်ဘာမှနော်မရှိတဲ့ဒီအိုးတွေကနေရိုးရိုးတောက်เสียရေတွေကနေဘုရားသခင်ဒီအကောင်းဆုံးသောစပြည့်ရည်ကိုပြောင်းလဲပေးတယ်လို့ပဲဒီနေ့ကျွန်တော်ကျမတို့ရဲ့အသက်တာကျွန်တော်ကျမတို့ရဲ့တိုင်းနိုင်ငံထဲမှာနော်လိုအပ်နေတဲ့နော်အရာတွေတိုင်းနိုင်ငံထဲမှာပြည့်ဝနေတဲ့ဆင်းရဲဒုက္ခတွေစစ်မဲ့ဖြစ်ပွားခြင်းတွေနော်တရားမျှတမှုမရှိခြင်းတွေအဓမ္မနော်နှိပ်စက်ညှဉ်းပန်းခံရခြင်းအိုးတွေနော်စစ်မဲ့ဒုက္ခဖြစ်ပွားခြင်းအိုးတွေနှိပ်စက်ညှဉ်းပန်းခြင်းခံနေရတဲ့အိုးတွေတိုးရီထဲမှာထွက်ပြေးတိမ်းရှောင်နေရတဲ့အိုးတွေနော်အခက်အခဲဒုက္ခတွေကယောဂဝေဒနာဆိုင်ရာဆိုတဲ့အိုးတွေအဲ့ဒီဒုက္ခအိုးတွေအားလုံးကိုဘုရားသခင်လက်တော်ထဲကိုအနံမယ်ဆိုရင်ဘုရားသခင်ဒီတကူတော်အားဖြင့်အဲ့ဒီဒုက္ခအိုးတွေထဲကနေကျွန်တော်တို့ကိုဂျေဇုတော်ချီးမွမ်းစရာအိုးအဖြစ်ပြန်လဲပြောင်းလဲပေးမှဖြစ်တယ်အကောင်းဆုံးဘုရားသခင်ပြင်ဆင်ပေးမှဖြစ်ပါတယ်ဒါကြောင့်မလို့ဆက်လက်ပြီးတော့ကျွန်တော်တို့တွေစက္ကအနံပြီးတော့ဆုတောင်းဖို့ပဲဖြစ်တယ်ဒီနေ့ရှင်ယောဟန်အခန်းကြီး2မှာဖော်ပြတဲ့အတိုင်းပဲမေတော်မာရိကဲ့သို့အရှင်ဘုရားကိုစိတ်ချယုံကြည်စွာအနံပြီးတော့သူထံကလာတဲ့အမိန့်တော်ကိုနာခံလိုက်လျှောက်တုံ့ပြန်ခြင်းအဖြစ်ကျွန်တော်တို့မိသားစုအသင်းတော်နဲ့တိုင်းနိုင်ငံမှာရှိတဲ့ဝမ်းနဲ့နာကြီးပွေရာဒုက္ခအခက်အခဲပြဿနာအိုးတွေကိုဖယ်ရှားပြီးတော့ဂျေဇုတော်ချီးမွမ်းစရာအိုးအကောင်းဆုံးသောစပြည့်ရည်ကိုပိုင်ဆိုင်ရတဲ့အထိစက္ကအနံကြိုးစားဆုတောင်းလျက်ဘုရားရဲ့နိုင်ငံတော်နဲ့လူမျိုးတော်အတွက်ကြိုးစားအားထုတ်ကြပါစို့လို့နှုတ်ကပတ်တော်အားဖြင့်ခွန်အားပေးလိုတယ်။ဂျာနာသူအားလုံးကိုဘုရားရှင်ကောင်းချီးပေးပါစေ။အာမင်။ကျမတို့အားလုံးတူတကွမြန်မာပြည်အတွက်အထူးဆုတောင်းကြပါစို့။တန်ရှင်းမြင့်မြတ်ဆုံးလင်းတော်မူ၍တာမီတယောက်စီတိုင်းကိုအစီမြဲချစ်တော်မူသောကောင်းကင်ဘုရှင်ထာဝရမြတ်စွာဘုရားခင်ဤအချိန်ထိတိုင်အောင်အသက်ရှင်ဖို့ပို့ဆောင်ကောင်းကြီးပေးတဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်။တာမီတယောက်စီတိုင်းရဲ့စိတ်အားဖြင့်တော်၎င်းနှုတ်အားဖြင့်တော်၎င်းအပြုမှုအားဖြင့်တော်၎င်းအကျင့်စေအားဖြင့်တော်၎င်းလူရှုခြင်းအားဖြင့်တော်၎င်းကျင့်ဖန်များစွာကိုရောရှင်အားတော်၎င်းအချင်းချင်းအားတော်၎င်းပြုခဲ့မိတဲ့အဖြစ်တွေကိုဝန်ချတောင်းပန်ပါတယ်။သက်ရှင်တော်မူသောဖဖျားတာမီတယောက်စီတိုင်းရဲ့အပြစ်တွေကိုခွင့်လွှတ်တော်မူလက်ယနေ့ညအထူးဆုတောင်းသောအရာများကိုလက်ခံ၍နားညောင်းတော်မူပါမည်အကြောင်းဆုတောင်းပါ၏သက်ရှင်တော်မူသောဖဖျားသခင်ယခုအခါမှာအထူးသဖြင့်မြန်မာပြည်မှာရှိသောအရာအလုံးစုံကိုဖျားသခင်လက်တော်ထဲမှာစက္ကအနံဆုတောင်းပါရယ်အထူးသဖြင့်2021ခုနှစ်တစ်နှစ်တာကာလပတ်လုံးမှာခက်ခဲခြင်းများစွာရှိခဲ့တော်လဲပဲကိုရှင်ဖျားသည်ဖြတ်တန်းရသောအခွင့်ကျော်လွန်ရသောအခွင့်ကိုရှင်ပေးသည့်အပြင်2022ခုနှစ်တို့တိုင်အောင်ပို့ဆောင်ကောင်းချီးပေးတဲ့အတွက်ကြောင့်ခက်ခဲခြင်းကြားထဲမှာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါ၏သက်ရှင်တော်မူသောဖဖျားသခင်မြန်မာပြည်မှာရှိတဲ့တိုင်းသူပြည်သားတူချင်းစီကိုကိုရှင်ဖျားကြည်ရှု၍တနာကျူနာထားတော်မူပါဖဖျားသခင်ကယောဂါကြီးရဲ့ဒဏ်ကိုကျမတို့ခန်းစားကြုံတွေ့နေရသောနေရာဒေသများဆက်လက်၍ရှိနေပါသေး၏ထိုအရာများပေါ်မှာလည်းကိုရှင်ပဂတိငြိမ်သက်ခြင်းကျမ်းမာခြင်းစုကျေးဇူးကောင်းခြင်းမင်္ဂလာများကို
ကိုရှင်ပေးတော်မူပါဖာဖျားတကယ်ထူးတစ်ဖြစ်နေဆွနေဖျားဒေတာ၌ကုဆက်ပြန့်နှံ့မှုယခုထိတိုင်အောင်ဆက်ရှိနေတဲ့အခါမှာခံစားနေရသောဝေဒနာဒုက္ခမျိုးစုံမှာကိုရှင်ဖျားကင်းလွတ်ခွင့်ကိုကိုရှင်ပေးတော်မူပါတူးချင်းစီရဲ့ခန္ဓာရဲ့ခွန်အားနဲ့တကွကျမရဲ့ချင်းခွန်အားကိုကိုရှင်ပေးပါမယ်အကြောင်းဆုတောင်းပါတယ်သူတစ်ဖြစ်အမျိုးသမီးများကလေးသူငယ်များတက်ကြီးရွယ်အိုများတူးချင်းစီကိုလည်းကိုရှင်ဒီကွက်ကဆောက်ရှောက်ပေးပါမယ်အကြောင်းဆုတောင်းမြတ်တာပို့ပါတယ်အထူးတစ်ဖြစ်ဆက်လက်၍ကူးဆက်ပြန့်ပွားမှုရပ်တန့်နိုင်ဖို့ရအတွက်လည်းတာပြီးတို့တယောက်ချင်းစီတိုင်းပေါ်မှာဉာဏ်ပညာကိုပေးလျက်ကောင်းမှုစွာဖြင့်တာစီကာကွယ်နိုင်ရသောအခွင့်ကို correction ပေးတော်မူပါတိုင်းသူပြည်သားအားလုံးတို့သည်လည်းလိုအပ်သောစေဝါများကိုရယူနိုင်ဖို့ correction ဖြားသည်ဆက်လက်၍ကောင်းချီးပေးတော်မူပါမယ့်အကြောင်းကျမချင်းအတွက်ဆုတောင်းမေတ္တာပို့ပါ၏တရှင်တော်မူသောဖဖျားဆက်လက်၍လည်းပဲနိုင်ငံတော်ကြီးရဲ့အနေထားအမျိုးမျိုးပြောင်းလဲမှုအဖုံဖုံကြောင့်မလို့ဝေဒနာမျိုးစုံအတွေ့အကြုံမျိုးစုံခံစားနေရသောတိုင်းသူပြည်သားတို့ကိုတတိယပါ၏ဒုတိယဖြစ်စစ်မဲ့ဖြစ်ပွားလက်ရှိသောပြည်နယ်တိုင်းဒေသအသီးဒီပေါ်မှာလဲကိုရှင်ဖျားရဲ့တနာချင်းကရုဏာထားတော်မူပါစစ်ဆောင်နေရသောကချင်ပြည်နယ်ကရင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းစကိုင်းတိုင်းများစွာသောတိုင်းနယ်ပြည်နယ်တို့ပေါ်မှာကိုရှင်ဖျားရဲ့တနာပြုနာဒီနေရာဒေသအသီးသီး၌လက်တော်ဆန့်တန်းခြင်းအဖြစ်လုံခြုံစွာနေရသောအခွင့်အင်မတန်မှပဲအေးလာတဲ့ဤယာတိဥတုကိုခန္ဓာရင်ခွန်အားကိုလည်းပရိုရှင်ပေးတော်မူပါမိမိတို့ရှိတဲ့နေရာမှာလုံခြုံရသောအခွင့်နှွေးထွေးရသောအခွင့်ဝါလင်စွာစားတောက်ရသောအခွင့်နဲ့ကျန်းမာရသောအခွင့်ကိုပရိုရှင်ပေးတော်မူပါအထူးသဖြင့်ကိုညီမဆာကြတဲ့လူရှင်အသီးသီးကိုလည်းကျေးဇူးတင်ပါတယ်စာထေတဘိုးတော်ကောင်းခြင်းမင်္ဂလာများကိုပရိုရှင်ပေးတော်မူပါဆက်သွယ်မှုပြုပြီးတော့မှပံ့ပိုးကူညီမဆာနေကြသောသူအားလုံးတို့ကိုလည်းကျေးဇူးတင်ပါတယ်ကိုရှင်ကောင်းကြီးပေးတော်မူပါခက်ခဲပင်မနဲ့ဂျားထဲမှာဖခင်ကိုအစဉ်အမြဲကျမတို့ချီးမွမ်းကိုးကွယ်ရတော့ခွင့်ကိုလည်းကိုရှင်ပေးတော်မူပါနာကျင်ခြင်းကြေကွဲခြင်းဝမ်းနည်းခြင်းပူဆွေးခြင်းဂျားထဲမှာဖခင်ရဲ့မေတ္တာကိုခံစားနိုင်ဖို့တာမီတယောက်စီတိုင်းကိုကိုရှင်နှွေးထွေးရတော့ခွင့်ကိုကိုရှင်ပေးပါမယ်အကြောင်းဆုတောင်းမေတ္တာပို့ပေးပါတယ်ဖခင်တခင်ခုကမှမှန်ကန်သောလမ်းကိုဥတည်၍လှုပ်ဆောင်နေသောသူများစွာရှိကြပါတယ်ပုဂ္ဂိုလ်တူးချင်းဖြစ်စေအုပ်စုလိုက်ဖြစ်စေအဖွဲ့အစည်းတီးတီးဖြစ်စေထိုသူများကိုထိုသူများ၏လှုပ်ရက်များကိုဘုရားသခင်သည်အတိမတ်ပြု၍ကောင်းချီးပေးတော်မူပါမိမိတို့ရဲ့လူမျိုးမိမိတို့ရဲ့နိုင်ငံတည်ငြိမ်အေးချမ်းဖို့ရာအတွက်ကြိုးစားလျက်ရှိသောလုပ်ငန်းဆောင်တာတစ်ခုချင်းစီကိုလည်းအတိမတ်ပြု၍ကောင်းချီးပေးတော်မူပါဖာဖျားတကယ်အထူးသဖြင့်နေဆိုနေဖျားဒေသ၌ရောက်ရှိလျက်နေကြသောအိုးအိမ်ဆုံးခွာနေရတဲ့သူတွေမိသားစုဆက်တွဲပြတ်တောက်သွားတဲ့သူတွေမိသားစုဝင်များဆုံးရှုံးသွားတဲ့သူတွေများစွာရှိပါတယ်ထိုသူများကိုလည်းနှစ်သိမ့်ခြင်းခွန်အားကိုရရှင်ပေးသနာတော်မူပါမယ့်အကြောင်းဆုတောင်းမေတ္တာပို့ပါတယ်လူတိုင်းရဲ့အသက်အိုးအိမ်ဒီပျက်စီးဆုံးရှုံးမှုထပ်မမဖြစ်ပွားစေဖို့ရအတွက်လည်းကိုရရှင်ဖျားသည်တားဆီးပေးပါမယ့်အကြောင်းဆုတောင်းမေတ္တာပို့ပါတယ်ဖဖျားသခင်ဆက်လက်ပြီးတော့မှလည်းဤကဲ့သို့သောခဲရင်သောအရာများပင်ပန်းစေသောအရာများနာကျင်စေသောအရာများကိုဖန်တီးလျက်ရှိသောလူပုဂ္ဂိုလ်များတူးချင်းစီရဲ့စိတ်ဝိညာဉ်ကိုလည်းကိုရရှင်တိုးထီ၍ကိုရရှင်ဖျားပြောင်းလဲစေတော်မူပါနောင်တရစေတော်မူပါထပ်မံ၍မြန်မာပြည်သူပြည်သားများရဲ့ဆင်းရဲဒုက္ခကိုမတိုးပွားစေဖို့ကိုရရှင်တာတတ်နိုင်တဲ့အတွက်ကြောင့်မလို့ကိုရရှင်ဖျားလက်တော်ထဲမှာပဲကျမတို့စိတ်တော်တူညီစွာဖြင့်တောင်းလျှောက်ကြပါ၏တနာတော်မြတ်ခံကြပါတဲ့ပါ၏ဖဖျားသခင်အထူးသဖြင့်စိတ်နှလုံးခိုင်မာခြင်းဒီကိုရှင်နှစ်သက်သောအရာမဟုတ်ပါဘူးထို့အတွက်ကြောင့်မလို့လူသားချင်းတူးချင်းစီကိုစာနာချစ်ခင်ရသောစိတ်ကိုကိုရှင်ပေးသနာတော်ပါဖခင်ရဲ့မေတ္တာကိုကျမတို့လူတိုင်းခံစားရတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့တူးချင်းစီတွေလည်းကိုရဲ့မေတ္တာနဲ့ထိုက်တန်သောသူများဖြစ်စေဖို့ကိုရှင်ဆက်လက်၍တွင်တင်တော်မှာမယ့်အကြောင်းဆုတောင်းမေတ္တာပို့ပါ၏ဖဖျားသခင်မြန်မာပြည်မှာယခုအချိန်၌နေထိုင်မကောင်းလက်ရှိတဲ့သူများစွာရှိပါတယ်ထို့သူများလည်းကဲမတနာတော်ပါနာတာရှိဝေဒနာတဲ့များတက်ကြီးရွယ်အိုများတွားခြင်းလာခြင်းခက်ခဲတဲ့သူများကိုလည်းကိုရှင်ဖျားသည်အစဉ်အမြဲတနာပြုနာထား၍ကွယ်ကာဆောက်ရှောက်ကောင်းကြီးပေးတော်မှာမဲ့အကြောင်းဆုတောင်းမေတ္တာပို့ပါ၏ခန္ဓာပိုင်းဆိုင်ရာပင်ပန်းခြင်းဆင်းရဲခြင်းနာကျင်ခြင်းဒုက္ခဝေဒနာခံစားနေရသောသူများစိတ်ဝိညာဉ်ပိုင်းဆိုင်ရာဝမ်းနည်းခြင်းပူဆွေးခြင်းငိုကြွေးမိတမ်းခြင်းစိုးရိမ်ထိတ်လန့်ခြင်းခံစားနေရသောသူများအားလုံးတို့ကိုကိုရှင်ဖျားသည်ကြည်ရှု၍ကောင်းကြီးပေးတော်မူပါနှစ်သိမ့်ခြင်းကိုပေးပါခန္ဓာရင်ခွန်အားကိုပေးပါဖြတ်ကျော်နိုင်ရသောအခွင့်ကိုကိုရှင်ပေးပါနေ့ရက်တရက်စီတိုင်း၌မိမိတို့ရဲ့ယုံကြည်ခြင်းအရာသည်ဘုရားရဲ့
တောင်တော်ရိပ်အောက်မှာဆင်မြဲခိုးလုံနိုင်ရသောအခွင့်ကိုကိုရရှင်ပေးတော်မူခြင်းအပြင်ဤပင်ပန်းခြင်းဆင်းရဲခြင်းခက်ခဲခြင်းအချိန်ကာလ၌ဖျားနှင့်အတူဖြတ်ကျော်နိုင်ရသောအခွင့်ကိုတူးချင်းစီကိုကိုရရှင်ပေးပါမယ်အကြောင်းဆုတောင်းမြတ်တာပို့ပေးပါ၏ဖဖျားသခင်မြန်မာပြည်မှာရှိတဲ့လူငယ်များကလေးသူငယ်များအတွက်ဆုတောင်းမြတ်တာပို့ပါတယ်ဖဖျားသခင်လောကနဲ့သက်ဆိုင်သောပညာရေးများကိုကောင်းမွန်ဖြောင့်ဖြူးစွာတင်ကြားခြင်းမခံရတဲ့အတွက်ကြောင့်မလို့နေရာဒေသအသီးသီး၌ရောက်ရှိသွားသောတာသမီများစွာရှိကြမှာဖြစ်ပါတယ်ထိုသူများရဲ့ရောက်ရှိတဲ့နေရာမှာဘုရားသခင်သည်တို့သူများကိုအတိမတ်ပြုပါကောင်းချီးပေးတော်မူပါစောင့်ရှောက်ပါဆက်လက်၍လမ်းပြပို့ဆောင်တော်မှာမဲ့ကြောင်းဆုတောင်းပါတယ်ကောင်းမွန်စွာဖြင့်မိမိတို့နဲ့သက်ဆိုင်သောပညာရေးများကိုလေ့လာသင်ယူနိုင်ရသောအခွင့်အရေးကိုကိုရရှင်ဆက်လက်၍ပြင်ဆင်ပေးတော်မှာမဲ့ကြောင်းဆုတောင်းပါတယ်ထိုနည်းသူစွာအင်မတန်မှပဲအရေးကြီးတဲ့ကျမရဲ့အခန်းကဏ္ဍ၌ကျမရဲ့ချို့တဲ့လက်ရှိတဲ့သူတွေကိုလည်းလုံလောက်သောကျမရဲ့ကုသခွင့်ပြုစုခွင့်ရနိုင်ဖို့ရအတွက်ကျွန်တော်တို့တိုင်းနိုင်ငံရဲ့လိုအပ်ချက်ကိုကိုရှင်ပြင်ဆင်ပေးပါမာစာတော်ပါလမ်းပြတော်မှာမဲ့အကြောင်းဆုတောင်းမြတ်တာပို့ပါ၏ခရီးသွားနေတဲ့သူတွေလည်းလုံခြုံစွာချောမောစွာလိုရာခီးတို့ချောမောစွာရောက်ရှိနိုင်ဖို့အလို့ငါလည်းဘုရားသခင်ဆက်လက်၍ပို့ဆောင်တော်မှာမဲ့အကြောင်းဆုတောင်းမြတ်တာပို့ပါ၏တရှင်တော်မူသောဖဖျားသခင်ယခုကဲ့သို့မြန်မာပြည်အတွက်အထူးဆုတောင်းနေကြသောကန္ဓများစွာရှိကြပါသည်အသင်းဖွဲ့များစွာရှိကြပါသည်အထူးသဖြင့်ပုဂ္ဂိုလ်တူးချင်းစီသည်လည်းအစာရှောင်ရိပ်တော်၎င်းအဆက်မပြတ်ဆုတောင်းခြင်းအပြင်တော်၎င်းမိမိတို့ရဲ့တိုင်းပြည်ကြီးအတွက်ကိုရရှင်ဖျား၌ဒူးထောက်ဆုတောင်းလက်ရှိကြတဲ့သူတွေတူးချင်းစီကိုလည်းကောင်းချီးပေးတော်ပါယနေ့ကျွန်တော်တို့ပြုလုပ်သောဤအစီအစဉ်၌ပါဝင်ကြတဲ့သူတူးချင်းစီကိုလည်းကောင်းချီးပေးပါဥဆောင်မိသူဆုတောင်းပေးမဲ့သူဂုဏ်တော်ချီးမွမ်းမဲ့သူများနဲ့တကွတရားဒေသနာကိုခွန်အားပေးကြမဲ့ဆရာတော်များတိုးထိန်များအမှုတော်ဆောင်များတေးဝင်သူများအားလုံးတို့ကိုကိုရရှင်ဖျားကောင်းချီးပေးပါအွန်လိုင်းအားဖြင့်အတူတကွပါဝင်ဝတ်ပြုကြသောတူးချင်းစီကိုလည်းကိုရရှင်ဖျားဆက်လက်၍ကောင်းချီးပေးတော်မူပါမဲ့အကြောင်းဆုတောင်းမြတ်တာပို့ပါ၏အသက်ရှင်တော်မူသောဖဖျားသခင်မြန်မာပြည်၌ရှိနေသောတာမီတယောက်ချင်းစီတိုင်းရဲ့ငိုကြွေးတန်ကိုကိုရရှင်ကြည်ရှု၍တိမှတ်တော်မူပါဖဖျားရွာဒေသအသီးသီးတွေမိမိတို့ရဲ့နေအိမ်များကိုစွန့်ခွာ၍ထွက်ပြေးနေရတဲ့သူတွေများစွာရှိနေကြပြီဖြစ်ပါတယ်။ဖဖျားတွေတယောက်နဲ့တယောက်ကုညီမဆနိုင်ဖို့ရန်အတွက်လည်းကိုရရှင်အခွင့်အရေးပေးတော်မူပါ။ယခုလက်တလုံးမှာကရားပြည်နယ်ဘက်မှာများစွာသောဒုက္ခဆင်းရဲတွေနဲ့တွာလာလွတ်မြောက်နိုင်တဲ့လူတွေရှိသလိုပိတ်မိနေတဲ့လူတွေလည်းရှိတယ်ဆိုတာကိုကြားသိရတဲ့အတွက်ကြောင့်ကိုရရှင်ဖျားဒီလွတ်မြောက်ခြင်းဖြစ်ပါ၏။ထိုသူများကိုကိုရရှင်ဖျားလွတ်မြောက်ခွင့်ပေးတော်မူပါ။ကောင်းမွန်ချောမောစွာဘေးလို့ရာကိုပို့ဆောင်ပေးပါမယ်အကြောင်းလဲဆုတောင်းမြတ်တာပို့ပါ၏။စားဖို့တောက်ဖို့နေဖို့ထိုင်ဖို့ခက်ခဲများစွာကြုံတွေ့ကြရမှာဖြစ်ပါတယ်ဖဖျားအချင်းချင်းကူညီဖေးမနိုင်ကြဖို့အလို့ငါလဲကိုရရှင်ဆက်လက်၍ကောင်းချီးပေးတော်မူပါမှားစားတော်မူပါဆက်သွယ်ပေးလက်ရှိတဲ့သူတွေကိုလည်းကျေးဇူးတင်ပါတယ်ကောင်းချီးပေးတော်မူပါတယောက်နဲ့တယောက်ကူညီခြင်းမဆခြင်းအဖြစ်အားလုံးအတူတကွဤအခက်ခဲဆုံးသောအချိန်ကာလတွေကိုကြော်ဖြတ်နိုင်ရသောအခွင့်ကိုရရှင်ဖျားရဲ့ကျေးဇူးတော်နဲ့ပြည့်ဝသောတိုင်းနိုင်ငံဖြစ်စေဖို့မြန်မာပြည်ကြီးကိုကောင်းချီးပေးတော်မူပါတည်ငြိမ်ရသောခွင့်ကိုကိုရရှင်ပေးပါငြိမ်းချမ်းရသောခွင့်ကိုကိုရရှင်ပေးပါရန်ငြိမ်းရသောခွင့်ကိုကိုရရှင်ပေးပါမယ့်ကြောင်းဆုတောင်းမြတ်တာပို့ပါတယ်ဖဖျားတခင်ယခုခါမှာခြေနေအရရကြောင်းမလို့နေအိမ်မှာစွန့်ခွာလုပ်ငန်းခွင်မှာစွန့်ခွာနေရတဲ့သူတွေလည်းများစွာရှိပါတယ်ထို့သူများကိုလည်းလုံခြုံရတော့ခွင့်ကို correction ပေးတော်ပါမြန်မာပြည်မှာရှိတဲ့ပြည်သူလူထုအားလုံးတူတယောက်မှနှိမ့်ဆက်ညှဉ်းပန်းခြင်းခွင့်မှလွတ်မြောက်နိုင်ပါမယ့်အကြောင်းလဲဆုတောင်းမြတ်တာပို့ပါ၏ဖဖျားတခင်မတရားသဖြင့်ပြုမှုလှုပ်ဆောင်နေသောအရာတစ်ခုချင်းစီကိုလည်းတာစီပေးပါရပ်တန့်ပေးပါ correction တာတတ်နိုင်တာဖြစ်ပါ၏မကောင်းသောအမှုရာအလုံးစုံမှာကဲချွတ်နိုင်သည်မှာ correction ဖျားတပါးတည်တာဖြစ်ပါ၏ correction လက်တော်ထဲမှာပဲမြန်မာပြည်သူပြည်သားတွေလွတ်မြောက်ခြင်းရဖို့နိုင်ငံတော်ကြီးတည်ငြိမ်အေးချမ်းဖို့ကျမတို့ဆုတောင်းကြပါ၏မဆာတနာတော်ပါတနာကရုဏာထားတော်မူပါ correction ဖျားလက်တော်ထဲမှာအမှုရာခတ်သိမ်းကိုစက္ကပ်အနံ့၍ဆုတောင်းကြတဲ့အခါမှာတပါးတည်သောအသက်ရှင်တော်မူသောယေရှုဖျား၏မြတ်သောနာမ၌တာအမိပြုလက်ဆုတောင်းတနာတော်မြတ်ခံပါ၏ကောင်းကင်ဘုံရှင်ထာဝရမြတ်စွာဘုရားအာမင်ကျွန်တော်အားလုံးအတူတကွပထနာတော်ကြီးကိုရွတ်ဆိုလျက်ဆုတောင်းမြတ်တာပို့ကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏ဖကိုယ်တော်၏နာမတော်အားယူသည်လေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတဲ့ကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားနေ့ရက်စဉ်တိုင်းပြည်သနာတော်မူပါသူတစ်ပါးသည်ကျွန်ုပ်တို့အားပြမသူတို့အပေါ်တွင်ကိုယ်တိုင်ဖြေလွတ်ကြသကဲ့သို့ကျွန်ုပ်တို့၏အပြစ်များကိုဖြေလွတ်တော်မူပါ
အပြစ်သွေးဆောင်ရသူမလိုက်မပါစီပဲမကောင်းသောအမှုရာမှလည်းကဲနှုတ်တော်မူပါစိုးပိုင်သောခွင့်နှင့်ဘုန်းကိုအာနုဘော်တော်သည်ကဘာအဆက်ဆက်ကိုရော၌ရှိပါ၏အာမင်လူတို့ကျင့်စီမမိနိုင်သောဘုရားသခင်၏ညီသက်ချင်းကျေးဇူးတော်သည်ပရိသတ်တို့၏စိတ်နှလုံးထဲ၌ဘုရားသခင်နှင့်သားတော်သခင်ယေရှုခရစ်အားသိကျွမ်းခြင်းနှင့်ချစ်ကြည်မြတ်နိုးခြင်းကိုကွယ်ကာဆောက်ရှောက်တော်မူပါစေသောအနန္တတကုရှင်ထာဝရဘုရားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်၏ကောင်းကြီးမင်္ဂလာအလုံးစုံညီသက်ခြင်းနှင့်ကြွယ်ဝစုံလင်ခြင်းဆုကျေးဇူးကောင်းကြီးမင်္ဂလာများသည်ယနေ့ဝိပုကိုးကွယ်ခြင်းနှင့်ပါဝင်ကြတဲ့သားသမီးများအားလုံးအပေါ်၌တော်၎င်းမြန်မာနိုင်ငံတော်ကြီးအပေါ်၌တော်၎င်းယခုမှစ၍ကာလအစဉ်သက်ရောက်တည်ရှိစေတည်းအာမင်